ခြားနားထောင်ကြည့်လို့ရှိရင်ကောင်းတယ်ဆိုတဲ့နေရာမှာအတိုင်းအဆဘလောက်ပတ်စံပုံစံနဲ့ပြောသွားလဲဆိုတာအလှော်လိုက်ခွာကြည့်ပြီးတော့နားထောင်လို့ရှိရင်သိပါတယ်ကလေးတွေလည်းသူတို့နားလည်ကြတယ်အမားတို့ကဟိုဘယ်လိုခေါ်မလဲပြစ်ပြစ်နှစ်နှစ်အရက်ထဲရလို့မျိုးဒီကလေးတွေကိုဘယ်လိုခေါ်မလဲထောက်ပြပြီးတော့ပြပြနှစ်နှစ်ပြောရမယ်အဆင့်တန်းမျိုးမှာသူတို့မရှိဘူးအဲ့လိုဖြစ်အောင်လို့လေအမရွာရွေးလာခဲ့ပြီးသားသူတို့ရဲ့ IQ နဲ့ EQ ကလည်းအရေးပြရင်အကောင်မြင်တယ်အဲ့တော့ပြီးတော့နောက်တစ်ခုကကြတော့အမတို့သုံးယောက်စလုံးကလည်းဟိုဘယ်လိုပြောရမလဲစိတ်တူကိုယ်တူရှိတာတခုကအမတို့လူတွေကိုနင်ပဲငဆပြောမှအဲ့ဒီလူတွေကဟိုအမအနေအမှန်ပြင်နိုင်မယ်ဆိုတာမျိုးမယုံကြည်ဘူးပြီးတော့အမတို့ society မှာကအမတို့လူမှုပတ်ဝန်းကျင်မှာကဟိုဘယ်လိုခေါ်မလဲအဲ့လိုမျိုးလေးအကျင့်ပါနေကြတာများတယ်လေနော်အာမကောင်းမကောင်းအဲ့လိုအနေနဲ့ချိုးချိုးပြောကြမယ်ပေါ့နော်အမဟုတ်သေးဘူးအမတို့ကအဲ့ဒါကိုမယုံကြည်ဘူးအာတာချက်သူတစ်ပါးရဲ့အာတာချက်ကိုဟိုဘယ်လိုခေါ်မလဲရရရောရောချီမွန်နိုင်စင်းကလိုအပ်တယ်အဲ့ဒါနဲ့တိတ်မရင်နှီးသေးတဲ့လူမှုပတ်ဝန်းကျင်ဖြစ်နေလို့လဲပါမယ်လို့ထင်ပါတယ်အမတို့ရရရောချီမွန်တဲ့ဆိုတာကဒီကလေးတွေဟာဟိုအောက်မှတ်အတန်းနေမဟုတ်ကြဘူးအမပြောခဲ့တယ်လို့ပဲအမလည်းဟိုဒီ judge လုပ်ရင်းနဲ့ပြောတဲ့စကားပြည့်သက်တည်းကြားမိမှာပါကလေးတွေကဂုံလူတန်းနေအဲ့ဒီအတွက်ကြောင့်အမတို့ပြစ်ပြစ်ခါခါပြစ်ပြစ်နှစ်နှစ်အရက်ထဲရလို့မျိုးသူတို့ကိုဝေဖန်ထောက်ပြပေးစရာမလိုဘူးသူတို့ IQ EQ မြင့်နေဆိုတာလည်းဖြစ်ဖြစ်အများရန်ပြောလို့ရှိတယ်သူတို့အရေးပြရင်အကောင်မြင်တယ်သူတို့ကိုဒိုင်နီကဆုံးချက်ပေးတဲ့စကားမှာတကယ်တော့ပြိတက်ကြီးလေအလှော်လိုက်ခွဲပြီးတော့ပြန်နာထောင်ကြည့်ရင်သိမှာပါအဲကောင်းတယ်မကောင်းဘူးဆိုတာထက်ဘယ်ဟာပိုကောင်းတယ်ဘယ်ဟာတော့ဖြင့်ဘလောက်ရာဂိုင်းတော့ကောင်းတယ်ဘသူကတော့ဖြင့်ဘယ်နေရာမှာအားတာတယ်ဆိုရင်နောက်တနေရာမှာအားမတာဘူးလို့ပြောရတယ်တူတူပဲလေဟုတ်တယ်မလား negative ဆိုတာ negative ဖြစ်နေစရာမလိုဘူးဟုတ်တယ်မလားပြီးတော့ကလေးတွေပဲဟိုအမတို့လည်းတိတာပေါ့သူတို့ဘယ်နှမှာအားနေသွားလဲဆိုတာဒါပေမဲ့ဒါတွေကသူတို့နောက်ဒီ back stage ဘက်မှာလည်းသူတို့ CR တွေ vocal coach တွေ music producers တွေနဲ့သူတို့တင်ပေးတဲ့ CR တွေနဲ့သူတို့ရှိတယ်သူတို့တက်မှတ်ပြင်ဆင်တင်ပေးသွားမှာအမတို့ထက်တောင်မှဟိုစနစ်ကြတဲ့ CR တွေနဲ့တင်ကြားခွင့်ရထားသေးတယ်အမတို့ထက်တောင်မှဆိုတဲ့ခါကျတော့ဒါပြည်သက်တွေ address ဆိုလို့ရှိရင်လည်းပိုပြီး professional ကြတဲ့ဆရာသမားတွေနဲ့သူတို့ကနောက်ွယ်မှာတင်ကြားခြင်းခံနေရတာလေဆိုတော့သူတို့ပြင်ယူသွားနိုင်မယ်ဆိုတာသိတယ်။နောက်ချီမွန်နယ်ဆိုတဲ့နေရာမှာကြတော့မောင်လေးစဉ်းစားကြည့်အမတို့ကဘယ် basic နဲ့ကြည့်တာလဲဆိုလို့ရှိရင်အမတို့နိုင်ငံကတခြားပဝင်းစင်နိုင်ငံတွေနဲ့ရှင်ကြည့်လိုက်လို့ရှိရင်အရာရာမှာနောက်ကျပြီးနှိမ့်ကျတဲ့အနေထားမှာရှိတယ်။ music school ဂီတပညာဆိုတဲ့အရာကိုစနစ်တကျသူများနိုင်ငံတွေမှာလိုမျိုးမူလာတန်းတွေကအစဉ်ပြီးတစ်ဆင့်မြင့်ပြီးတော့လေ့လာသင်ယူခွင့်ရတဲ့နိုင်ငံမဟုတ်ဘူးပါရမီပါတဲ့သူမတို့ဝါသနာပါတဲ့သူမတို့ကိုယ့်ရက်ွက်ထဲမှာကိုယ့်ထက်စီနီယာကျတဲ့သူတွေစီကနေပြီးတော့ကိုယ့်ဟာနဲ့ကိုဟို self study အနေနဲ့သင်ယူမတို့တက်မြောက်ရတဲ့လူမှုပတ်ဝန်းကျင်နိုင်ငံမျိုးလေအဲ့လိုနိုင်ငံမျိုးမှာဒီလောက်ထိပါရမီရှိတဲ့ဒီလောက်ထိ talent ရှိတဲ့ဒီလောက်ထိဆိုနိုင်တဲ့ဒီလောက်ထိရည်သွေးရှိတဲ့ကလေးတွေထွက်လာနိုင်တယ်ဆိုတာကအခြေခံနံပါတ်1ချီးမွမ်းစရာဖြစ်မနေဘူးလားသူတို့ဆိုတတ်တယ်လို့မျိုးအပြင်မှာဆိုတတ်တဲ့သူတွေဘယ်နှယောက်ရှိမလဲရှိတော့ရှိမှာပေါ့ဒါပေမဲ့လူသား90လုံးကတော့အလိုတော့ဆိုတတ်မနေတာသေချာတယ်လေဟုတ်တယ်ဟုတ်တိတက်မနေတာတော့သေချာတယ်လေဟုတ်တယ်ဟုတ်အမရိုကိုတိုင်းတော်မှာဂီတကြောင်းတွေရနေမှာအဲ့လိုအခြေခံကိုတင်ပြီးတော့တက်လာတာမဟုတ်ဘူးဆိုမှတော့ဒီလောက်ဖြစ်လာတယ်ဆိုတာကချီးကျူးစရာမကောင်းလားပြီးတော့စိုးသွားလိုက်ကြတဲ့တဲမှာပြောရလို့ရှိရင်တကယ့်ကိုဆုပ်ပြတ်တက်နေတဲ့ပောက်ပန်းစည်းအတန်နဲ့ဆိုတဲ့သူဘယ်နှယောက်ပါလဲအဲ့တည်းကသူတို့ဒီဟိုအောက်မှတ်မရတဲ့အဆင်မဟုတ်ဘူးအောင်ယုံအဆင်မဟုတ်ဘူး moderation နဲ့အောင်လည်းအဆင်မဟုတ်ဘူးဆိုတာအတိအသားကြီးပဲအခုမှဂီတလောကတွေကိုစဝင်ပြီးတော့ဒီလိုပြိုင်ပွဲနဲ့ပြိုင်နေတဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်အားနည်းချက်တွေဆိုတာရှိမှာပဲ
တော့အမားတို့ပြောတဲ့ထဲမှာဆိုလို့ရှိရင်လည်းအပြစ်တည်းပဲအများရန်ရှာပြီးပြောနေမယ်ဆိုလို့ရှိရင်လူတွေကပြောကြအောင်မှာဟဲဒီတိုင်းနေကြီးကလေးတွေကိုပြစ်တည်းပဲရှာပြီးပြောနေတာပဲမအမားတို့ရဲ့စိတ်ချေကိုနှိုက်ကိုကလူတွေကိုအပြစ်ရှာပြီးတော့ဟိုထောက်ပြရှုံချနင်ပဲငဆပြစ်ပြစ်နှစ်နှစ်အတုံးလိုက်အတစ်လိုက်ဝေဖန်ပြစ်တင်ပြင်ဆင်ပေးရတာမျိုးထက်စာရင်လေသူတို့ရဲ့အာသာချက်ကလေးတွေကိုရရရရချီးမွမ်းမြင့်တင်ပေးပြီးတော့သူတို့ရဲ့အားနည်းချက်ကလေးတွေကိုလည်းဖိဖိမမနဲ့ပြုပြင်ပေးရတာကိုအမားတို့ပို့ပြီးတော့နှစ်သက်တယ်အဲ့ဒါကိုလည်းပို့ယုံကြည်တယ်လူတယောက်ကပို့ပြီးတိုးတက်လာဖို့အတွက်အမားနေအမှန်ပြင်ဖို့အတွက်ပြပြနှစ်နှစ်အပြောခံရမှနင်ပဲငဆအပြောခံရမှစောစောကားကလူရှိမှအဆက်ခွဲပြစ်လိုက်မှသူပြင်လိမ့်မယ်ဆိုတော့ရှေးရိုးဆန်တဲ့အစွဲယူအမားမယုံကြည်ဘူးအမားတို့ပတ်ဝန်းကျင်ကအဲ့ဒါတွေလည်းတော်တော်များနေခဲ့ပြီးပါပြီpositive ဖြစ်တာလေးတွေကောင်းတာလေးတွေမြင့်တင်မှုလေးတွေစီကိုသွားဖို့လိုအပ်နေပြီလို့ထင်တယ်အဲ့ဒါကိုလည်းအမပို့ပြီးယုံကြည်